ยานาทิพย์ศีลในเนี่ยสมมาတော့โลกะ၌အကောင်းဆုံးသောအရာဟာတိလလို့မဆိုတိုက်ပေဘူးလားဆိုတိုက်ပါတယ်တိလရှိမှနိဗ္ဗာန်ရောက်နိုင်တယ်ဆိုတဲ့အချက်ကိုပိုင်ပိုင်မှတ်ထားကြရမယ်တချို့ကနိဗ္ဗာန်ရောက်ဖို့တိလမလိုပါဘူးတိလနဲ့နိဗ္ဗာန်မပူဇာမနဲ့ဒီလိုပြောတတ်ကြဒါကတော့အချိန်ရမှာပဲဆက်ပြီးတော့ပြောပါမယ်တိလမရှိဘဲနဲ့နိဗ္ဗာန်မရောက်နိုင်ဘူးဆိုတာကိုခုနပြောခဲ့တဲ့တိလဟာ
ဒီဘုန်းကြီးကဘယ်နဲ့ဒီပီလာကြောင့်လာဟောနေတယ်လို့ဦးဇင်းတို့ကအဲ့လိုမျိုးပြောမလားလို့နည်းနည်းလေးခက်ကြောက်ကြောက်ဖြစ်နေတယ်အခုတော့ကရုဓမ္မမေးတာမရတော့မကြောက်တော့ပါဘူးနော်ကရုဓမ္မဆိုတာ၅ပါးသီလကိုပြောတာလေနော်ကရုဓမ္မကရုဆိုတာ၄၄စားစားဓမ္မဆိုတာတရား၄၄စားစားကျင့်သုံးရမယ့်တရားကိုကရုဓမ္မလို့ခေါ်တာ ခုနကဦးဇင်းတို့ကမြှုပ်ွက်လေးနဲ့အစဖော်ပြတာတန်ဃာတော်တွေသီလပေးပြီးလို့ရှိရင်ပြောလို့ရှိတယ်လေဆိုတော့အဲ့ဒါဘာသီလလဲဆိုတာကိုကတွေးရမှာနော်ဒီတဲ့နေနာသာကရုဓမ္မ၄စသီလဆိုတာကရုဓမ္မ၄စသီလလို့ခေါ်ပါတယ်၅ပါးသီလကိုကရုဓမ္မလို့ဘာကြောင့်ခေါ်တယ်လဲဆိုတော့အထူး၄စမိကျင့်ရမယ့်တရားမို့လို့ဒီလိုရဲ့ခေါင်းပေါ်မှာရှိတဲ့သဘင်လို့ အလေးထားပြီးတော့ကျင့်ရမယ့်တရားမလို့ကရုဓမ္မလို့ခေါ်တာပါ။မွေးတာကလေးကမိမိတို့ရဲ့ကောင်းမှပေါက်လာတဲ့သဘင်တည်တဲ့ချိန်ထိဆိုတာထားလိုက်ဦးပေါ့လေ။အခုချိန်ထိကျန်းတာသေးတယ်ကောင်းမှချရလား။မချပါဘူးနော်။သဘင်ရှိလို့လို့ရိတ်တာပဲရှိမှာပေါ့။သဘင်နဲ့တစ်ချောင်းမှကြအကောင်လုံးနှုတ်ပြီးတော့ပြောင်းသွားအောင်လုပ်လိုက်တယ်လို့ရှိလား။မရှိပါဘူး။ဦးဇင်းတို့ဆိုအခုကောင်းကြီးထားတာပြောင်းနေတာပဲနော်။
ငါဘာဒီလာခရမင်ရှိဘုဒ္ဓလာကိုဘွားကိုပြန်တွေ့လိုက်တော့ဒီခါဝေပစွဲအလေးနဲ့ထွက်လို့တရားနာပိသမြတ်ကိုမေးမယ်ငါဘာဒီလာခရမင်ရှိဖြစ်ရင်ဒီလိုက်တော့ဒီခါဝေပစွဲအလေးနဲ့ထပ်ပြောရရမှာကိုမေးမယ်
Nabadila, Kremenship, Shinlo, Tantikawe, Buswe, Alina, Tanamish, Nabadila, Kremenship, Shinlo, Tantikawe, Buswe, Alina, Tibo, Lugene, Duha, Mimi, Nabadila, Kremenship, Terrigo, Buguma, Tikawe, Buswe, Alina,
ငါဘာဒီလာခရမင်ရှိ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 ငါဘာဒီလာခရမင်
ကျွန်တော်တို့ကမတတ်မရင်ကိုယ်အနှမျိုးရှိတယ်။နာပါတိလာအခရမင်ရှိပြောရတယ်။မှာတွေ့တဲ့တည်းကခါဝဲပစွဲအလေးနဲ့ထပ်စိတ်ဖြစ်ရခြင်းရဲ့တရားနာပါတိလာအခရမင်ရှိအဲ့ဒီဝိထုနဲ့တည်းကခါဝဲပစွဲအလေးနဲ့ထပ်စိတ်ဖြစ်ရခြင်းရဲ့တရားနာပါတိလာအခရမင်ရှိအဲ့ဒီတမေဆရာအာယုံနေပေါ့ခါဝဲပစွဲအလေးနဲ့တည်လေတာကာမအနှမျိုးရှိတယ်။နာပါတိလာအခရမင်ရှိကိလေသာကာမကိုလည်းနေပေါ့ခါဝဲ